1962ခုဇန်နဝါရီလတုန်းငွေတိုင်မဂဇင်းမှာဆရာစောကြီးဘာသာပြန်ဆိုထားတဲ့ဖခင်ဆိုတဲ့ဝိထုတူလေးကိုဖတ်ပြပေးမှာဖြစ်ပါတယ်။ဆရာစောကြီးဤအမှားနော်ဝေဝိထုဆရာကြီးယန်စင်ဟာနော်ဝေနိုင်ငံလွတ်လပ်ရေးကြိုးပမ်းမှုအရေးတော်ပေါ်မှာနော်ဝေအမျိုးသားစာတိမံစိတ်ဓာတ်ကိုကဗျာပြဆက်ဝိထုတို့ဖြင့်နှိုးစော်ပေးခဲ့သူဖြစ်လေတယ်အထူးသဖြင့်နော်ဝေးတောင်သူလေသမားတို့ရဲ့တတ္တိပြတ္တိဝရိယစသည်တို့ကိုချီးကျူးရေးသားခြင်းဖြင့်နှိုးစော်ပေးခဲ့သူဖြစ်လေတယ်ဖခင်ဝိထုတူဟာအင်္ဂလိပ်ဘာသာပြန်ဖြစ်သော The Father မှမြန်မာပြန်ထားသောဝိထုတူဖြစ်တယ်ထိုဝိထုတူတွင်နော်ဝေးကြေးတော်သားတို့၏ရိုးသားဖြောင့်မတ်စွာလောက်ကိုင်းစားတောက်နေထိုင်တတ်ကြသောသဘောတရက်ကိုဖွဲ့ဆိုထားတယ်။ဖွဲ့ဆိုရာတွင်နော်ဝေးကြေးတော်သားလေသမားကြီးများ၏တီကြည်ပုံလောကဝိဓမ္မဝတ်လိုက်နာတတ်ပုံတို့ကို၎င်းကြုံတွေ့ရတတ်သောဘဝဒုက္ခကိုဇွဲကောင်းကောင်းတတ်တိကောင်းကောင်းနှင့်ခံယူ၍ဘဝကိုရင်ဆိုင်တတ်ပုံကို၎င်းချီးကျူးထားသည်ကိုအကဲခတ်မိနိုင်လေတယ်။ဤဝိထုတို့တွင်ထူးခြားသောအချက်တစ်ခုဟာ24နှစ်မြကြာမြင့်သောကာလအတွင်း၌တားအတွက်ကြုံခဲ့ရသောဖခင်ဤအပြုအမူတို့ကိုစာဖတ်ပရိသတ်ခြေနှက်လက်ခံနိုင်လောက်အောင်အကျဉ်းယုံ၍ဖွဲ့ဆိုတတ်သောအချက်ဖြစ်လေတယ်ထိုအချက်ကြောင့်ဤဝိထုတို့ကိုဖတ်ရသည်မှာကဗျာကောင်းတစ်ပုဒ်ကိုဖတ်ရတာနှင့်တူသည်ဟုပင်ဆိုနိုင်လေတယ်စကားပြေအရေးအသားတွင်အစဉ်တစားအတိုင်းအဝိုင်းမထက်အနှဲ့အပြောင်းကိုမမှုအယိုးကံသဘောကိုအယိုးကံအရေးအသားမျိုးဖြင့်တင်ပြတတ်သည်ဟုဆိုကြရာမြမပြန်၌လည်းထိုအတိုင်းရမိနိုင်သမျှရမိအောင်အားထုတ်ထားပါသည်ဇောကြီးဖခင်အခန်းတသူသည်သူ့ရွာ၌ပစ္စည်းဥစ္စာပြည့်စုံ၍ဩဇာတိတ်ခမကြီးသောလေသမားကြီးတဦးဖြစ်လေတယ်သူ့အမည်သည်တော်ဒါဖြစ်တယ်တနေ့တနိုင်တော်တာသည်ရွာဖုံးကြီး၏စာကြည့်ခန်းဝ၌မမမမရက်လာတယ်။သူကတပည့်တော်ရဲ့ဇနီးမှာသားယောက်ျားဖွားမြင်လာပါတယ်ဖေဟာ။ရေနှစ်မင်္ဂလာပြုပေးပါဖေဟာလို့ရှောက်ထားလေတယ်။သားငယ်ကိုဘလို့နာမည်မှဲ့မလဲ။သူ့အဖိုးရဲ့အမည်ကိုပေးလိုပါတယ်။ဖိန်လို့မှဲ့လိုပါတယ်။သူ့ဦးခေါင်းကိုကင်ပြီးရေနှစ်မင်္ဂလာချီးမြှင့်ပေးမယ့်လူတွေကိုရှာပြီးပြီလား။တော်တာဟာရှာပြီးချောင်းပြော၍အမိများကိုဖော်၍လျှောက်လေတယ်။ထို့ပြင်ထိုသူတို့သည်ကြွားရဲ၌ဖျားတရားကြည်ညိုသောသူများဖြစ်ကြောင်းကိုလည်းပြောပြလေတယ်။ဘာလျှောက်ထားလို့သေးတယ်လဲလို့ဘုန်းကြီးကမေး၍တော်တာ၏မျက်နာကိုမော်ကြည့်တယ်။လေသမားကြီးတော်တာဟာအတန်ငယ်စဉ်းစားပြီးနောက်သူ့ဘာသာသူရေနှစ်မင်္ဂလာပြုတာကိုတပည့်တော်ပို၍လိုလားပါれဖျားလို့လျှောက်တယ်။ကောင်းပြီနောက်တည်င်းတစ်ပတ်အတွင်းမှာရေနှစ်မင်္ဂလာပြုကျင်သလားမှန်ပါစနေနေ့မွန်းတဲ့ချိန်မှာပြုလိုပါတယ်ဘာလျှောက်ထားလို့သေးတယ်လဲလို့ဘုန်းကြီးကမေးပြန်တယ်လျှောက်ထားစရာမရှိတော့ပါဘူးဖေဟာလို့ပြော၍လေသမားကြီးတော်တာသည်သွားမယ်လို့ဟန်ပြင်းလေတယ်ထို့အခါဘုန်းကြီးဟာထိုင်နေရာမှထ၍ငါ့မှာပြောစရာရှိသေးတယ်လို့ဆိုတယ်ဆိုပြီးနောက်တော်တာစီတို့သွား၍တော်တာဤလက်ကိုကင်ပြီးလင်တော်တာဤမျက်နာကိုစိမ့်စိမ့်ကြည့်ကဖျားသခင်ဟာတကာကြီးအားသားယောက်ျားကလေးအနှင်းခဲ့ပြီးကောင်းကြီးမင်္ဂလာပေးခဲ့ပြီးဒီသားငယ်ဟာတကာကြီးအဖို့မင်္ဂလာတပါးဖြစ်ပါစေတော်လို့ဆုပေးလိုက်လေတယ်အခန်းနှင့်26နှစ်မြကြာမြင့်သောအခါတနေ့တ၌လေသမားကြီးတော်တာဟာဂျွာဖုံးကြီးဤစာကြည့်ခန်းဝ၌မမမမရက်လာပြန်လေတယ်တော်တာနေ့မှာအိုရုပ်မပေါက်သေးပါကလားအရွယ်အလွန်တင်ပါကလားအံ့ဘွယ်ကောင်းစွာလို့ဘုန်းကြီးကဆိုတယ်တော်တာသည်အသက်ကြီးတော်လဲအရွယ်ပြိုတယ်မှန်ပါအရွယ်တင်တာကတော့တပည့်တော်မှာပူပင်တော့ကကင်းလို့ဖြစ်ပါတယ်ဖေဟာလို့တော်တာကလျှောက်လိုက်လေတယ်ဘုန်းကြီးဟာခမစိတ်နေလေတယ်အတန်ကြာမှတော်တာအကိစားကြောင့်ငါထံရောက်လာပြန်တယ်လို့မေးတယ်တပည့်တော်ရောက်လာရတဲ့အကြောင်းကတော့
သားကလေးအတွက်ပင်ဖြစ်ပါတယ်။သူ့ကိုဖခင်သခင်မျက်မှောက်တော်မှာအတိအမှတ်တော်ပြုပေးစေခြင်းပါတယ်ဖခင်။အေးပြုပေးရတာပေါ့။အတိအမှတ်တော်ပြုတဲ့အခါမှာတပည့်တော်ရဲ့သားကိုဘယ်နေရာမှာထားပါမလဲဖခင်။ထားမယ့်နေရာကိုအရှင်ဖခင်ကမိန့်တော်မူမှတပည့်တော်ညီမျှလှူဒန်းလိုကြောင်းလျှောက်ထားလိုပါတယ်။ဖခင်စင်တဲ့အနီးဆုံးခုံတန်းမှာနင့်သားကိုထားမှာပေါ့။ဝမ်းမြောက်လှပါရယ်ဖေဟာဒေါ်လာငွေ30တပည့်တော်လှူဒန်းပါရယ်ဖေဟာကဲဘာလျှောက်ထားလို့သေးတယ်လဲလို့ဘုန်းကြီးကမေး၍ဒေါ်တာကိုစိမ့်စိမ့်ကြည့်နေတယ်လျှောက်ထားစရာမရှိတော့ပါဖေဟာလို့ဆို၍ဒေါ်တာသည်အိမ်သို့ပြန်ခဲ့လေတယ်အခန်း3ရှစ်နှစ်ခန့်ကြာမြင့်သောအခါတနေ့တနိုင်ဘုန်းကြီးဤစာကြည့်ခန်းဝါသို့လူတစုစူးစူးညံ့ညံ့ရောက်လာလေတယ်လူစုကိုခေါင်းဆောင်လာသူဟာဒေသမားကြီးတော်တာပင်ဖြစ်လေတယ်။တော်တာအခန်းတွင်းသို့ဝင်လာသောအခါဘုန်းကြီးကစီး၍ဟဲ့တော်တာနေ့မှာနောက်လိုက်နောက်ပါတပည့်တပန်းများလှပါကလား။ဘာအကြောင်းထူးလာလို့တော့တပည့်တော်ရဲ့သားကလေးကိုမိမပေးစားလိုပါတယ်။သူတို့သမီးကတပည့်တော်နဲ့အခုပါလာတဲ့ဟော်ရီကကို့မွန်ရဲ့သမီးပါပဲ။မင်္ဂလာမှတ်တမ်းမှာစရင်သွင်းပေးပါလို့အရှင်ဖေဟာကိုလျှောက်ထားလိုပါတယ်ဖေဟာအင်းတို့သမီးကလည်းတို့ရွာကလယ်သမားကြီးတူရဲ့သမီးပါပဲကလားမှန်ပါတယ်ဖေဟာအရက်ကလည်းဒီလိုပဲပြောကြပါတယ်ဘုန်းကြီးသည်ခတ်မစိတ်နေလေတယ်အတန်ကြာမှတို့သမီးနှင့်တို့သားတို့ရဲ့အမိနှစ်ခုကိုမင်္ဂလာမှတ်တမ်း၌ရေးမှတ်လေတယ်ထို့နောက်လယ်သမားခမီးခမတ်လောင်းနှစ်ဦးကလက်မှတ်ရေးထိုးကြရတယ်လက်မှတ်ရေးထိုးကြပြီးနောက်ဒေါ်တာသည်ဒေါ်လာငွေ3ချက်လှူဒန်းလေတယ်ဒေါ်တာတစ်ချက်သာလှူဒန်းရိုးထုံးစံရှိတယ်လို့ဘုန်းကြီးကဆိုတယ်သိပါတယ်ဖေဟာဒါပေမဲ့သားကလေးဟာတပည့်တော်ရဲ့တူဦးဒီသောသားဖြစ်လို့စေတနာရှိသလောက်လှူဒန်းကျပါတယ်ဖေဟာဘုန်းကြီးဟာအလှငွေကိုလက်ခံ၍ဒေါ်တာနင်ဟာနင့်သားကိစ္စနဲ့ပတ်သက်ပြီးငါစီကိုနင်လာရတာဟာဒီအချိန်မှနဲ့ဆိုရင်၃ချိန်ရှိသွားပြီဟဲ့မှန်ပါမင်္ဂလာဆောင်ပေးပြီးရင်တပည့်တော်မှာသားကိစ္စတုံးပါပြီဆိုကတော်တာဟာဘုန်းကြီးကိုကတော့ပြီးလင်အိမ်သို့ပြန်လာလေတယ်သူနဲ့အတူပါလာချသူများလည်းပြန်ကြလေတယ်35ရက်ကြာသောအခါသားအဖနှစ်ယောက်သည်ကံတစ်ဖက်ကန်းသို့လေဖြစ်ကူးကြလေတယ်တစ်ဖက်ကန်းရှိသူတို့သမီးဤအိမ်၌မင်္ဂလာအခမ်းအနားအတွက်စီစဉ်ပြင်ဆင်စရာရှိသောကြောင့်ဖြစ်လေတယ်။ဒီပြင်ပြားမခိုင်ပါဘူးလို့ဆို၍သားသည်လေပေါ်၌မတ်တက်ရက်လိုက်တယ်။ထိုအခါလေအံဖုံးသည်ချော်ထွက်သွားသဖြင့်သားသည်ရေထဲသို့လိမ့်ကြလေတယ်။ဟဲ့တက်ကိုဖမ်းကင်လိုက်လို့ဖခင်ကအော်ပြော၍လော်တက်ကိုကမ်းပေးတယ်။သားသည်လော်တက်ကိုလှမ်းဆွဲရန်အားထုတ်ပါသေးတယ်။တို့ရတွင်လော်တက်စီသို့လက်မရောက်နိုင်ဖြစ်နေတယ်။ထိုအခါဖခင်ဟာခဏနေအောင်လို့ဆိုကသားစီတို့လေကိုတိုး၍လှော်တယ်။တို့ရာတွင်သားသည်ရေထဲ၌ပက်လက်လန်သွားပြီးနောက်ဖခင်ကိုကြည့်ရင်းမြုပ်သွားလေတယ်။ဒေါ်တာသည်ကြက်တေတည်နေမိတယ်။လေကိုတန့်၍သားမြုပ်သောနေရာကိုစိုက်ကြည့်နေမိတယ်။ပေါ်လာနိုးနိုးမျော်ကိုး၍လည်းနေမိတယ်။ထိုအခါရေပလုံတို့သည်ရေပြင်ပေါ်သို့မြည်တက်လာကြတယ်။တက်လာကြသောရေပလုံတို့ငြိမ်သွားကြသောအခါနောက်ထပ်ရေပလုံတစုညီတက်လာပြန်တယ်။နောက်ဆုံး၌ရေပလုံတစုသာပြင်းထန်စွာညီတက်လာ၍ငြိမ်သွားလေတယ်။ဖခင်သည်၃နှစ်၃ညတိုင်တိုင်ခမင်းလဲမစားအိတ်လဲမအိတ်သားနှင်းမြုပ်သွားသောနေရာတဝိုက်၌သာလေတစင်းနှင့်တဝဲလဲလဲလှည့်ပတ်ရှာဖွေတယ်။အကြောင်းမထူးသောအခါပိုက်ဖြစ်တိုက်၍ဆဲပြန်တယ်။တတိယနေ့သို့ရောက်မှအလောင်းကိုတွေ့လေတယ်။သူကိုယ်တိုင်သားရဲ့အလောင်းကိုထမ်း၍တောအထက်ထက်တောင်အထက်ထက်ကြောကာအိမ်သို့ယူသွားလေတယ်။အခန်းလေးတစ်နှစ်ခန့်ကြာသောအခါတညတနိုင်ဂျွာဖုန်းကြီးဤကျောင်းတကားအပြင်ဘက်ကခြေတံကြားရတယ်။ဖုန်းကြီးသည်တကားဖွင့်လိုက်ရာလူတယောက်ဝင်လာတယ်။ထိုလူသည်အရက်မြင့်နေပိန်နေပခုံးလက်ပြင်အတန်ငယ်ကုန်းနေတယ်။စပင်ဖြူတယ်ဘုန်းကြီးသည်ဒ
ထိုလူကိုသေးသေးချာချာကြည့်တယ်။အတန်ကြာကြည့်မှမှတ်မိလာတယ်။ထိုလူကအခြားမဟုတ်ကြေးတော်သာတော်တာပင်ဖြစ်လေတယ်။မိုးချုပ်လှကြီးကလားတော်တာလို့ဆို၍ဘုန်းကြီးသည်တော်တာဤရှေ့၌ရက်လာတယ်။မှန်ပါမိုးချုပ်လှပါပြီလို့ဆိုကတော်တာထိုင်လေတယ်။ဘုန်းကြီးလည်းထိုင်နေစကားမပြောကြသေးပဲအတန်ကြာထိုင်နေကြပြီးနောက်တော်တာကဆိုတယ်လူမွဲလူဆင်းရဲတွေကိုတပည့်တော်ပေးကမ်းစွန့်ကြဲလိုပါတယ်ဖေဟာဒီပစ္စည်းတွေကိုသားရဲ့အမည်နဲ့ငွေပင်ငွေရင်းမတီထားလိုပါတယ်ဖေဟာပြောပြောဆိုဆိုနှစ်ပင်တော်တာသည်ထိုင်ရာမှထ၍ငွေများကိုစပွဲပေါ်၌တင်နေထို့နောက်ပြန်ထိုင်နေဘုန်းကြီးသည်ငွေကိုရေးကြည့်တယ်ညာလှကြီးကလားမှန်ပါဒီကနေ့တပည့်တော်ပိုင်းလေမြေတဝက်ကိုရောင်းလိုက်ပါတယ်ဒီငွေတွေဟာရောင်းလို့ရတဲ့ငွေတွေပါပဲထို့သို့ပြောဆိုကြပြီးနောက်ဘုန်းကြီးနှင့်လေသမားကြီးတော်တာတို့သည်ခမစိတ်ထိုင်နေကြတယ်တော်တာသည်ခေါင်းငိုက်ဆိုင်ကျနေတယ်ဘုန်းကြီးသည်ခေါင်းငိုက်ဆိုင်ကျနေသောတော်တာကိုကြည့်နေတယ်အတန်ကြာတော့ဘုန်းကြီးကဆိုတယ်တော်တာနင့်သားဟာနင့်ကိုတရားပြခဲ့ပြီတပည့်တော်လည်းဒီလိုပဲသဘောပေါက်ပါတယ်ဖေဟာလို့ဆို၍တော်တာသည်ဘုန်းကြီးကိုမော့ကြည့်တယ်မျက်ရည်ပေါက်ကြီးနှစ်ပေါက်သည်တော်တာ၏ပါးပေါ်တွင်စီးကျလာကြလေတယ်စောကြီး1962ခုဇန်နဝါရီလတုန်းငွေတားဤမဂ္ဂဇင်းမှဆရာစောကြီးဘာသာပြန်ဆိုထားတဲ့ဟခင်ဆိုတဲ့ဝိထုတိုလေးဒီနေရာမှာပဲပြီးဆုံးပြီဖြစ်ပါတယ်